ကျစ်စက်ဘလူလျှောက်လာမယ်เนาะဒီဘဝကိုတုံညာရနေပြီးတော့ဘလူဆခဲ့ကြရတယ်ဆိုတာကိုဆွေးနွေးကြဖို့တယ်မိုင်းဆန်းကိုဖိတ်ခေါ်ထားတာဖြစ်ပါတယ်ကိုဖြစ်ချင်တာကမင်းသမီးရဲ့မိကက်ဆရာဖြစ်ချင်တာကိုလိန်ချဲ့တဲ့အတတ်ပညာကိုပြည့်တတ်သိမယ်ဆိုတဲ့အတွေးလေးနဲ့ပေါ့အေးပေါ့အဲဒီအတွေးလေးနဲ့ပထမဦးဆုံးမင်းသမီးရဲ့နှောက်ကိုလိုက်ပြီးလည်ရင်းနဲ့ကိုနာမည်ကိုလူသိအောင်ကြိုးစားလာတာပေါ့အဲ့ချိန်တော့လေ네ဘွဲတွေဆိုတာကိုအရမ်းမျှော်လင့်ရတဲ့ဘွဲတွေဆိုတော့ မလုံးမအပွဲရပြော်ပြီးတော့1500နဲ့လိုက်တော့အဲ့တော့မလိုက်ခင်မှာမိမီလင်းညဟိုညမင်းသားတွေရုပ်ရှင်ရိုက်သူကဒုတိယမင်းသမီးပေါ့ပထမမင်းသမီးကထွန်းရင်더라ဘူးဆိုတော့အိုက်ကာရိုက်ဖို့ငပလီကိုသွားတဲ့အခါမှာ73ရက်ကြာသွားတယ်အိုက်စင်းလေးတစ်စင်းရိုက်တာဩနေရဝင်သွားပြန်ပြီအာနေရထွက်လာပြန်ဩနေရပြန်ဝင်သွားပြန်မိုးရေအုပ်လာပြန်ပြီနေလည်း73ရက်ကြာသွားတယ် စသုံးရဲ့မြောက်တဲ့နေ ठी အိုက်ကားရိုက်ကာမပြီးတော့ဘိတ်သုံးမှာမတက်နိုင်ရောဒီမိတ်ကပ်ပစ္စည်းတွေဒါလေးဒါလေးဒီရှဲရုတ်ထည့်တယ်ဒီဒီနှခတ်နေဆိုတော့ရောယူထားလိုက်ဆိုတော့ထားပြီတော့မနေ့၄နာရီမှာစိုက်ကားနဲ့တန်တွဲရောသွားတန်တွဲရာနေပြီတော့ဈေးဂျိုရဲ့ကားကြီးလေးခါရငားရလဲပါတယ်သတိသက်နှံနေပါတယ်ဈေးဂျိုရဲ့ကားကြီးနဲ့တောင်ပုကူသွားဒုက္ခရေးတောင်ပုကူသွားပြီတော့ဟိုပေါ့ရန်ကုန်တရိုက်ပေါ့တောင်တောင်ပုက္ကာစီးတာ ပြည့်ချင်တော့ယူမပေါ်မှာတကိတ်ဆက်လေတကိတ်သုံးခိတ်လောက်ဆက်လေစစ်ကောညနေ6နာရီနောက်ဆုံးထွက်တဲ့ပန်းောင်းကဇက်ကိုမမှီတော့ဘူးမမှီတော့တဲ့အချိန်မှာဒီက ాయి နဲ့သွားတော့မှရန်ကုန်မြို့ကိုရောက်မှာဒီက ాయి ကဒီဇက်ကိုမမှီတဲ့အတွက်ပန်းောင်းမယ့်အချိန်မှာတ냐အေးရတော့မယ့်ဟဲ့နောက်နေ့မနေ့မှ မော်လမဲငုံမတော်ရေမမိတော့ဘူးမော်လမဲမင်္ဂလာဆောင်မမိတော့အဲတော့ဟိုမှာရင်တုံပန်းတုံမရောက်တာသေးတော့ကိုရီးယားကျူရောက်နေပြီအဲနူနူတို့ကတရက်ကျူသွားကြပါတော့ဆိုတော့အဲ့ချိန်မှာကိုကဗာလုံးရလဲဆိုတော့ဆက်လှေကိုဆ ెల ုံးငှားအဲ့ချိန်လေမိတ်ကပ်ဆေးအပေါ့စားဆိုတော့လေရွှေတွေလည်းဖွတ်ထားသေးတယ်တော်ဆန်းဆန်းလေးပေါ့ခွတ်ထားပြီးတော့မိတ်ကပ်ပောက်တွေရောခါတဲ့ဟန့်ချိတ်တွေရောဆွဲကျူတွေရောအဲ့လိုမျိုးပါဆက်တွေရောနဲ့ ကဲအဲ့အိုက်ဆက်လေကိုဆင်းလို့ငှားပြီးတော့ဘယ်တော့ဖြစ်ဖြစ်ကျွန်မပေးမယ်ဆိုတော့ငှားပြီးသွားတယ်အဲ့ချိန်မှာရေလဲခါမှာဆက်လေရရက်သွားအဲ့ချိန်မှာအဲ့တုံးအတွေးဝင်တာဟဲ့ငှားတာတွေမြန်လှော်တဲ့နဲ့ငှားရရိုက်ပြီးတော့လူချလိုက်ငါသေတော့မယ်ဒီပစ္စည်းတွေပါတော့ပဲအဲ့လိုဖြစ်စေမှာအမှန်တကယ်တော့မဟုတ်ဘူးအဲ့ချိန်ကရေကြနေတဲ့ချိန်ဆိုတော့တောင်းနဲ့ကန်းနဲ့ကတော်တော်ဝေးသေးတယ်တောင်းနဲ့ကန်းနဲ့ဝေးကဲအဲ့အဟွာဆက်လေရရိုက်ချလိုက်ကြ ဆက်တော်မရတော့ဘူးတဲ့။ဟဲ့ဆက်တော်မနေလိုက်အဲ့လိုလုပ်လို့သား။မဟုတ်တယ်အောက်ကကြည့်လိုက်ဒါတောင်ပြင်ကြီးတဲ့။အော်ဟုတ်လားခြေဒီမောက်ဘူးလား။မဟုတ်ဘူးဆိုတော့အဲ့တောင်ပြင်ကနေတော့မိတ်ကပ်ပောက်တွေရောအဝဲထုတ်တွေရောဆွဲဆွဲဆွဲပြီးတော့သဲတွေကိုယုံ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 ပြီးတော့ပြေကဏ္ဍတက်သွားတာ။ပြေကဏ္ဍတက်သွားပြီးတော့မှကိုးနိုင်ထွက်တဲ့ရထားကိုမြင်အောင်ပြေးရတာ။အော်ပြေးတဲ့ချိန်မှာကိုးနိုင်ထွက်တဲ့ရထားမှာနေရမရှိတော့။အဲ့တော့ without seat ပဲရတယ်။လိုက်ပြရစီပေါ့။လိုက်ပြရစီလိုက်ပြရစီမှရေးနေဖြစ်တာလေ။အဲ့တော့ without seat ကြီးမှဘယ်နေရာ ထိုင်ရမယ်ဆိုတော့အင်္ကျီအရှိမသတင်းစာခင်ပြီးတညာလုံးအိပ်ပြီးလိုက်လာလိုက်ရအောင်။အော်နောက်နေ့မနေ့လဲကြာ哦အင်းစိန် CID နားမှာ46လိုင်းကား highlight ကရှိတယ်46 highlight ကဒိတ်နာလဲရောက်ကောကွာဘာလို့လဲဆိုတော့ရထားအင်းစိန်ဝန်ဝင်ကဒီမှာအချိန်ရှော့ပြီးဆိုတော့အဲ့ makeup box တွေရောအဝတ်ထုပ်တွေဆွဲပြီးတော့ရထားကြိတ်မာတွေညက်မာတွေလည်းမသိတော့ဘူးပွဲမမိမှာဆိုလို့ဆိုကြောက်ပြီးတော့ ကားလည်းခုံချလိုက်တာရိုးရိုးရိုးဆိုလူလည်းပြုတ်ကြအိတ်တွေလည်းပြုတ်ကြမိကဘောက်တွေလည်းဒလင်းခောက်ခွေပေါ့ပြန်ကောက်ကောက်လိုက်46ကောက်တော့တက်အထုပ်တွေကိုခောက်ဖို့တော့တင်မိကဘောက်တို့ဆွဲတစ်ဖက်ကအဲ့လိုဂိုင်းတွေကိုင်ပြီးတော့ခြေခြေနှင်းကုန်မှာမတက်ရ yet ပြီးတော့10000မိုင်ကုန်အဲ့တွာ10000မိုင်ကုန်အဝေးပြေးကွင်းပေါ့အဲ့ကိလို့သွားတဲ့အချိန်မှာမွလမေယုံသွားတဲ့ကားတဇီးပဲကျန်တော့တယ်အဲ့တဇီးကလည်းမထွက်သေးမထွက်သေးလူဆောင်းနေဆာလူမဆောင်းနေတော့ထွက်ထွက်ထွက်တော့ဟိုရှိသမ냐ဟိုကြားသမ냐 အစံကူပ <Tipp inha> ေးမ like. ယ ah! hmm. uh ်ပါကားရိုက်ခရရလာလေခိုးမယ့်ပေါ်မမိမှာပဲကြောက်တယ်ဒီပ္ပဆံကုံနာကူမကြောက်တော့အဲကားကြီးနဲ့ဆေးပြီးလိုက်သွားလိုက်တာညနေဆောင်တော့ရောက်သွားပါတော့မိုက်ဆန်ဘေးနားမှာရှိတဲ့လူတွေကိုချစ်တက်တယ်နော်ချစ်တက်တယ်အဲ့တော့ဘာယူယူဆိုလိုတာအန်းနဲ့ကိဆာပြောချင်တာအန်းနဲ့ကိဆာပြောတာမဟုတ်ဘူးလူတွေကအမ်းပါတယ်လို့ပြောကြတယ်ကိဆာကိုပြောတာနော်အမ်းနဲ့ဆိုတာတချို့လူတွေအချောင်းမင်းမရှာတွေဖြစ်လာခဲ့ပြီဆိုရင်ဘာဖြစ်ဖြစ် အာမရကိုနာကိုလာကြမှာပဲလေချင်းမရန်နေစကားရှိချင်းမရန်နေစကားလေနော်တော့မရှိတဲ့လေမိဥစာစကားတခုရှိတယ်လေနော်ဥစ္စာပြီတော့နော်မလှူတိုင်းလင်းယူဦးတဲ့နော်မစွတ်မလိုက်လင်းယူတဲ့လှူတတ်အောင်လို့ယူနေအေးနော်မလှူတိုင်းလင်းယူရပါတယ်တဲ့နော်အဲ့တော့အပြစ်မလှူတဲ့လို့ရှိရင်လင်းသာယူလဲအဲ့ဒါလှူတတ်လှူပြီးသားဖြစ်သွားရော နော်အဲ့တော့အဲ့ဒါအဲ့ဒါလေးတွေကိုလူတွေကပြောကြတော့လေတကယ်သိရပြီအဲ့တော့အဲ့တော့ကိုယ်အဲ့ဒါလေးတွေဘို့တော့မင်းမိုက်ဆံချစ်တတ်တာဗာအခုတော့ချစ်တယ်နော်အနာနာကိုရောက်လာတယ်ဆိုပြည့်စုံအောင်လုပေးတယ်ပေါ့နော်အဲ့လိုမျိုးတွေဥစ္စာဖြစ်လာတော့အဲ့ပြောနေကြတဲ့လူတွေကရောဥစ္စာဖြစ်ဘူးလားမလေမယူဘူးလားမမလို့တူတူကလှကြတယ်လေသူတို့ကအင်ဒရာဂျောဇင်လို့ဖင်ကတ်ကောက်လေးဝင်းမုံွှေလို့အသားဖုတ်ဖုတ်လေးဆိုတော့မအမ်းမဲ့ရကြလေးသူတို့တွေရတယ်ဟုတ်ဟုတ်ဥစ္စာပေါ့ और ไอ้โหลนี่เปียวจาပြီးတော့မာ යි ဆက်ထိုး nets จ๋าတယ်ပေါ့เนาะအခုနောက်ဆုံးဆိုလို့ရှင်ဘာတွေဖြစ်လာစအခုအခုမာ යි ဆက်နောက်ဆုံးဟိုထိုက်မသိနေချရောင်းနာချရောင်းတဲ့ခါမှာ MCA interview ရဲ့အောက်မှာတဲ့ကိုယ်ကတော့မမြင်ပါကိုယ် comment ဖတ်လीမရှိဘူးဟိုဒီလိုပဲပေါ့တငယ်နေအမ်းပြီးတော့တငယ်နေအမ်းပြီးတော့ဟိုမရှိတော့လို့မွဲသွားလို့ထချရောင်းနေရတယ်ဆိုတော့ပြောတာပေါ့เนาะပြောတဲ့ခါじゃတော့ဟိုပြောတဲ့လူတွေစိတ်မစိုးပါဘူးဟိုဘာဖြစ်လဲဆိုတော့ဟိုသူတို့ ပ no? right? no, oh, so so, ြောလိုက်တဲ့အတွက်ကိုယ်သတိတစ်ချက်ပေါ့เนาะပွိုင်းထောက်လိုက်တဲ့လို့ဖြစ်သွားပါပေါ့เนาะအဲ့တော့လူတွေအမြင်မှာကတကယ်ဟောက်တွေဖြစ်စေမဟုတ်တွေဖြစ်စေခင်ကျင်းနဲ့ပေါ့ပြောတဲ့အမနာပစကားပေါ့အမနာပစကားတွေရာနဲ့တစ်ဆအခြေခံပြီးတော့ဒီသတင်းစကားတွေဖြစ်တာပေါ့လူနေတယ်အဲ့ဒါကိုသုံးလိုက်ပေါ့အဲ့အဲ့မျိုးထောက်ပြီးတော့ပို့ပြီးတွန်းချတာပေါ့မိုင်းဆန်ရယ်အဲ့လိုဖြစ်တာပေါ့ဆိုတော့ကြောကြောရယ်ဟိုလူတယောက်ကလက်နဲ့ဖန်သေးရတဲ့အရာတစ်ခုက นี่น่ะยาชีถองจิเบย่มาเลยเซกนั้นแมะย่มาพอสรอกไอ้อ่อมาတော့จม่าตรุပြောได้สกาอะยาတော့จม่าฟีลลิ่งบ่มาบ่ผิดป่าวだแม้โหเปาะเนเน่ตะฉะหลอกတော့จม่าพื้นหาปยาไล่ดาบ่งาบาเลยสรอกพอเนาะยางเนี่ยซี้สรอกนนก็โกไห่งถุ๊กเตะดูสรอกอะลกาปี้ดะหลุบาเวไม้ซะไม่มีบาเน่สุ่เมเลยเนาะอาลังว่าปริตตก็เสกဝင်ซามาผิดดะไม้ซะเย အချစ်ကြီးပုံတော့လက်ရှိအချစ်ကြီးပုံတော့ဖျက်သန်းခဲ့ရတဲ့အချစ်မျိုးမရှိတော့ဘူး။တချို့သူတွေများတယ်လို့ဘာလို့ပြောလဲ။အဲ့တည်းကရှင်မြင်နေတာပဲကွယ်။ United Day every day သူ innerHTML ပဲလေ။ဘယ်ပုံမလို့လဲ။ညှူးရှင်တဲ့လို့ဝင်ကြည့်လို့မရဘူးလေ။အဲ့တော့အချစ်ကြီးအချစ်က္ကသတော့ပြည်ရမလဲ။အချစ်က္ကသနဲ့ကြားတယ်ပြုတ်ပြည်ရမလဲ။အကြောင်တွေထက်နေပြီပဲ။မဟုတ်တော့တကပိထားမရှိတာဒီကွာ Facebook မှာတင်ထားတယ်လေ။ ဝိတ်တမရတယောက်ပေါ့เนาะဘာညာပေါ့เนาะအဲ့လိုမျိုးနေတာနေကြတာတော်ချစ်ချစ်တဲ့နော်ဟာဟာအာဒီချောင်းဟိုါလီဟိုလူတိုင်းလူတိုင်းကတော့ကိုယ့်ရဲ့ထောက်မှတ်လမ်းစပလန်ရှိပြီးသားပေါ့ကျမတို့ကပလန်မရှိဘဲနဲ့စိတ်တကူတဲဟိုပဲ focus ထားပြီးတော့ချစ်နေတဲ့ဟိုပေါ့ရှောက်နေကြတာပေါ့နော်ဘယ်လိုခေါ်လဲဒီချစ်တဲ့ဆက်ကလေးတခုနဲ့ပဲနေတဲ့သူပေါ့ဒါမဲ့ သူတို့ကဘယ်ချိန်မှာဘာလုပ်မယ်ဘယ်ချိန်မှာဘာဖြစ်အောင်ဘယ်ချိန်မှာဘာလုပ်မယ်ဆိုတော့ပလန်ကရှိပြီးသားသူတို့ရဲ့ procedure အတိုင်းသူတို့သွားနေတဲ့အချိန်မှာကျမတို့ကဝင်ပြီးခက်လုတ်အတိုက်ခံလိုက်ရတယ်အထင်းထမင်းဟိုပူစီလောင်းလောင်းခိုင်းရတာပေါ့အတဲရွေးအကယ်ဝေးတာအဲ့ဒီပေါ့နော်ဟိုဟာပေါ့ someone ပေါ့နော်တယောက်သောသူကအမေရိကပြန်လာခဲ့မယ်ဆိုရင်ကဲပေါ်နေပါပြီမမေ့တော့ရတယ်ပေါ့ <laughs> I I don't say anything no. <laughs> I don't say anything. A mutual ground ဖြစ်နေတယ်နော်။ခုလာမဲ့နောက်လာနောက်သားကလေးတွေကိုမိုက်ဆာအားအင်းရှိတဲ့စကားလေးတခွန်ပေါ့နော်။ဟုတ်လားလိပြောပေးပါအောင်။မိုက်ဆာရဲ့စ ాయ ံကလေးတွေအများဆုံးပါတယ်။နေတိုင်းထမင်းဆိုင်နေတိုင်းအလုလောရ။သိလားဟုတ်တယ်။နေတိုင်းထမင်းဆိုင်နေတိုင်းအလုလောရမယ်။မိုက်ဆာငငယ်တုန်းကဆဆပြီးတော့နာမည်ရတာအသက်25နှစ်ပေါ့။ တက်အဆ6ရက်လောက်ကနေအသက်25နှစ်တိမတိုင်ခင်ကာလအတွင်းမှာ25နှစ်မတိုင်ခင်ကာလအတွင်းမှာဆရာသမားရဲ့ဆိုင်မှာအောက်ခြေသိမ်းရအစားလုပ်ပြီးခဲ့တယ်နာမည်တခုနေရာတခုရဖို့ထက်ငါထမင်းစားဖို့အတွက်ငါအလုပ်လို့ရအောင်ဆရာသမားပြည့်တဲ့မြို့ဘိုးလေးနဲ့ငါရတဲ့ပတ်စံတွေကိုယူပြီးတော့မိဘကိုထောက်ပံ့နိုင်မယ်ဆိုတဲ့စိတ်ကလေးပဲဆရာသမားစီမှာတသက်လုံးနေမယ်သူပြည့်တဲ့လာကလေးနဲ့တဘွားညီကိုဖျက်တမ်းမယ်ဆိုပြီးတော့ สร้างซ้องจับทาพี่ตาだใบแม้ตัวเนี่ยแชร์อ่ะหลุดแต่เดียวก็จม้าเอากลั่นทุบไล่แต่อาการจ้าတော့จม้าปืนยောက်ตัวได้だกุตุกันบ่กูออมิญบ่ผ่านนะไอ้เจ้ามาไปไอ้นี่ตัวกลั่นทุบไล่ตาไอ้ตรงอะจม้ายังใส่เลยซูเก่าだบ่เนาะงาเสียตะมางาเนี่ยคั่วงางาเนี่ยอั่วคั่วได้ป้อเนาะคั่วได้ซื่อだแม้แหละตัวกลั่นทุบไล่ลูกเลยอู้เฉยมาเจื้อสุดเตียจม้าดีแล้งเจ้าเนี่ยก็จม้ายောက်ล่ะป้อเนาะสร้อไอ้เฉยเนี่ยอ่ะนี่ไปတော့ ကျိုးစားလာလိုက်တာဘဝရဲ့အပျော်လူငယ်ဘဝရဲ့အပျော်တွေဆိုတာကျွန်မမှမရှိခဲ့ဘဝအပိုင်းအခြားတစ်ခုမှာမိုက်စားုံပုံတော့အလုပ်ကိုစိတ်ဝင်စားရတော်ပါဘူးဆိုပြီးတော့နာမည်ဝဥစ္စာဖြစ်ချတာပုံတော့ဟိုနာမည်ဖြစ်ပြီးတော့သူတို့နေရာရအောင်ဝင်ပြီးတော့ဥစ္စာဖြစ်တာတွေလည်းအများကြီးကြားခဲ့ရဘူးတွေပုံတော့အဲ့ဒီအတိုင်းဓာတ်တွေကိုဝိုက်စားဘလို့ဖြတ်ကျော်လဲဟိုဘဝလူတိုင်းလူတိုင်းကတော့တစ်ချိန်ပေါ့တစ်ချိန်ချိန်မှာတော့ဟိုပေါ့ အတွေ့အကြုံတစ်ခုဖြစ်တာပေါ့လေအတွေ့အကြုံတစ်ခုဆိုတာဘယ်လိုလဲဆိုတော့ဒီမကခုနပြောဆိုတော့ဒီမလူငယ်ဘွားမှာဒီမလူလတ်ပျော်ရွှင်ခြင်းနေအကုန်လုံးဒီမဆုံရှုံပြီးတော့มาနေရာတစ်ခုနံပါတ်တစ်ခုရအောင်ကြိုးစားလာအဲ့တော့အချိန်တစ်ခုမှာလူတယောက် ਨੇ တွေ့ပြီးတော့ချစ်ခင်သွားတာပေါ့နော်ချစ်ခင်သွားတဲ့အချိန်မှာအဲ့ဒီလူတယောက်ကကိုယ့်ရဲ့စိတ်ချမ်းသာပျော်ရွှင်မှုသူကနေပြီးတော့ဟိုပေးတယ်ပေါ့ကိုသူနေရတာပျော်တယ်စိတ်ချမ်းသာတယ်ပေါ့နော်နှကန်နေစလှလာပြီ sr เจ้าบ่าวก็ยีနေနိုင်มีกวอဲร่อไอ้เฉิ่มมาอ่าตูกเนียะตะคู่นัมเบอร์ตะคู่ยะพี่รอชมัดเนี่ยล้างแขว้ซ้อได้เปาะล้างแขว้ซ้อได้เฉิ่มมาคุณน่ะเปลยได้ชมัดบัวใหญ่หูเปียวชินสิทธิ์ชันนามูปีซ้อเนี่ยหลุดเดียวว่าโก้น้ามาไม่ชื่อร่อได้เฉิ่มมาชมัดไดนซ์สุเปียวเล้ซ้อล่ะไอ้เฉิ่มมาไอ้ลูกရှိတယ်ဝတ်ခြေတန်းကြီးအလှဆုံးအကောင်းဆုံးဖြစ်အောင်ကိုလုတ်တယ်လုတ်တယ်လုတ်ပြီတာเนี่ย အခန်းထဲရောက်ပြီဆိုတာနဲ့ဟိုအယုတ်ကျိုးပြတ်ပဲအဲ့လိုပဲနှစ်လားလောက်ဖြစ်သွားတာပေါ့အဲ့ချိန်မှာပြန်ပြီးတော့အတိတ်တစ်ခုဝင်လာတယ်ဘလူဆိုတာကတော့တချိန်မှာတော့ shutdown ဖြစ်သွားတယ်ကွာဒါပေမဲ့တချိန်မှာပြန်ပြီးတော့တချိန်မှာပြန်ပြီးအတိတ်ဝင်လာတော့ပေါ့ငါ့ကိုမိခွနေတယ်ငါရဲ့တပည့်တွေရှိတယ်ငါ့ကိုမိခွနေတယ်ငါ့အနောက်ကညီကမောင်နှမမိသားစုတွေရှိတယ်ငါပြုတ်လဲသွားရင်တို့တို့ဒုက္ခရောက်သွားဘယ်လိုလုပ်မလဲ ไอ้เซฟปอกว่าไอ้เซฟเนี่ยเปลี่ยนไปข้องสองเซฟปอกเนาะเนาะโจ้ซ่าปอกเนาะเนาะลีดเดอร์เซฟปอกเนาะโหๆอเชิงขนาดด้วยมาเว้จมเปลี่ยนไปแล้วรีเจเนเรตได้ผิดตัวปอกสรอกโหตะดิ้นสกาก็တော့นามเภอตะคูเนียตะคูโหตะดิ้นสกาตะคูเนี่ยไต้ไข่ไล่ให้ไอ้เนียเกษตรกรเนี่ยตรุยะไม่รู้เทน่าปอกเนาะไอ้เนียตะคูยะหลุยะไม่รู้เทน่าปอกเนาะถ้าบิ่มเอ่อบลุ๊กข่อมแลออมญ์มุตะคูสร่าโกไร โจซาม่ะย่านา่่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 ่ โคโคโคเจสเอาไมค์โคเมเจสเอาแล้วเอาทีมเมดูดิชิม่าเดโลพินายปัจจัยเนยวอบีพอชิม่าซวยโนซิโรนาซิโรนากะลไยนักโกเวมีโรฟองโจงงูเน่อ้าวกูอะมย้ายทาลัยมิลุเล่เนาะซิโรนากะลไยนักโกเวมีฟองเปียวอีนเน่งูเน่อะหาโกกูเลยมย้ายทาลัยมิละซินซีเดอะอะตะกูดันแลกโคเปียวเปียนเลิ่ยมอยู่หรอเนาะบะดุมะเลิ่ยมไปโลมิย่าออ อ่าค uh, uh, so, ุณน่ะပြောတယ်လို့ပေါ့တစ်ချိန်မှာပြန်သိဝင်တာပေါ့เนาะဒါအရေးကြီမဟုတ်ဘူးကို့ဘုရားအတွက်လည်းအော်မရှိမဖြစ်မဟုတ်ဘူးပေါ့ဒါပေမဲ့စိတ်ချမ်းသာပျော်ရွှင်ဖို့အတွက်ကတော့ဟိုသူတို့အချိန်တခုတော့ပေး zw ငှဲ့တာပေါ့ကွာဒါပေမဲ့ဟိုစိတ်ချမ်းသာဓာရည်ပဲလားဆိုတော့လေမဟုတ်ပေါ့คุณပြောတယ်လူမျိုးသူတို့ကလေသူတို့တက်ဖို့အတွက်သူတို့ရဲ့တက်လန်းအတွက်ကို သူတို့ကလာပေးဆက်ကြတာပဲလေဟိုကျမတယ်လန့်ဆောက်လေမှဟုတ်ပါဘူးသူကဟိုဘလို့ပဲဖြစ်ဖြစ်လေဒ िला သူတို့သူတို့ဥစားဖြစ်မိုင်းဆိုင်နှုတ်위ဆောင်มาချင်းဖြစ်ဖြစ်ဟုတ်ပါအကျောင်းတရားတိုက်ဆိုင်ပြီးတော့အကျောင်းတရားတိုက်ဆိုင်ပြီးတော့ကိုနဲ့တွေ့တယ်သူတို့ကုထုကံပါလို့အောင်မြင်သွားတယ်ကျွန်မချောက်တော့100%ပြောလို့မရပါဘူး100%တော့မပြောပါဘူးသူတို့သူတို့ရဲ့ဟိုဟာလေရှိတယ်စမ်းလေရှိတယ်လေဒါပေမဲ့လေမိုင်းဆိုင်ရဲ့နှုတ်위ဆောင်มาချင်းပေါ်တော့နော်ကိုကြီးဆောင်มาချင်းပေါ်တော့ နို့ရီဆောင်မချင်းလည်းပြောရတယ်မဟုတ်သူတော့ငါမသိဘူးနိုင်ပြီလားအဲ့တော့နှုတ်ရီဆောင်မချင်းနဲ့ဆရာကြီးနော်ဒီမှာတာလီဟိုဒီမှာဒီမှာဟိုလိုပြောတာနော်ဒါအခုဆိုလို့ရှိရင်လေကျမဆိုလို့ရှိရင်ဒါကျမရဲ့တငယ်ချင်းကပန်းထိုးတာအယမ်းတော်တဲ့ဟိုဘာညာဆိုတာမျိုးပေါ့နှုတ်ရီဆောင်မချင်းပေါ့ကွာအဲ့ဒါဆိုလေကျမရဲ့တမီးလေးပေါ့ โอ้นูโนโซเลเช่นะจ๊ะตะมีเอี้ยนชอดาเยดอร่าชุชุชุตูเนี่ยชุโซ่ก่มินตะมีတွေလဲထိုးထဲတာဗောဒီလိုပါပဲจ๊ะมาด่าဟိုจ๊ะရဲ့ဟိုဘယ်လိုခေါ်လဲထုံးစံအတိုင်းจ๊ะတွေလက်တွဲခေါ်လေးရှိတာဦးဒီမျိုးသားတွေမဟုတ်ပါဘူးဟုတ်ပါတယ်မိုင်းဆန်တပည့်သားတမီတွေတငယ်ချင်းတွေအကုန်လုံးသူနိုင်တဲ့ဘက်ကနေအကုန်လုံးစပေါ့လို့တကူညီရယ်ဒါရရာတမန်သောစကားတွေအဲ့တော့အခုဟိုဟာဖြစ်မဲ့လေဟိုนอนတက်လာမဲ့ကလေးတွေကိုနော်ဥစ္စာတွေအာပီစကားလေးနဲ့ နော်ဒီဂုန်းချုတ်အောင်တို့လေမိတ်ဆန်ဟိုပါလေသူတို့ဘယ်လိုမျိုးဆောင်ရံရှောင်ရံလေးနဲ့အပိစကားလေးပျော်ပေးပါအောင်နော်မိတ်ဆန်နော်ဟုတ်အခုခေတ်အလူငယ်ပေါ့နော်မ ਾਈ တို့ industry တွေက makeup artist တွေအရမ်းတော်ကြတယ်ကိုတော့မှတစ်ခါပြန်ပြီးတော့ငေးပြီးတော့ဟေးတော်လိုက်တာဆိုပြီးတော့ပြန်ပြီးတော့ငေးရတဲ့အနေထားတောင်ဖြစ်တယ်ခလေးတွေအရမ်းတော်ကြတယ်ဟိုတကယ်ပါ appreciate လုပ်ပါတယ်ဒါပေမဲ့ လူတိုးတိုတောက်အောင်မြှို့ဆိုတာအတတ်ပညာတစ်ခုដែរတော်နေလို့မရပါအောင်เนาะတွေးတဲ့အတွေ့မှန်ကန်နေဖို့လိုပါတယ်အော်ကိုလျှောက်တဲ့လမ်းဖျောင်ပြူးဖို့လိုပါတယ်ရွေးချယ်တက်ဖို့လိုပါတယ်နောက်စိတ်နေစိတ်ထားပေါ့စိတ်နေစိတ်ထားထားတတ်ဖို့လိုပါတယ်ဆိုတော့ဟိုလူတိုင်းလူတိုင်းကဟိုမအိတော့ရှောက်လာတဲ့လမ်းတစ်လျှောက်မှာရိုးသားခြင်းနဲ့เนาะ 調査ပြီးတော့တိုးတက်ခြင်းလားလဲလူတွေဖြစ်တဲ့အတွက်ဟိုအောင်မြင်မှုရရှိဖို့ဆိုရင်ယူသားပြီးစူးစမ်းပါလို့เนาะမကြီးကပြောခြင်းပါတယ်ဟုတ်မိုင်းဆတ်ရဲ့ဘဝအတွေ့အကြုံတွေเนาะမိုင်းဆတ်ရဲ့เนาะဘဝအတက်အကျတွေเนาะမိုင်းဆတ်ကြုံတွေ့ခဲ့ရတဲ့เนาะဒီအတွေ့အကြုံတွေပေါ့เนาะစူးစမ်းခဲ့ရဖြတ်သန်းခဲ့ရတာတွေဒါတွေအကုန်လုံးကိုเนาะမောင်ကျော်တို့ကကြားတီးခဲ့ရပြီเนาะအရိယနေပြီးတော့မှအခုဟို ရှေ့လျှောက်ဖျက်သားမဲ့ကလေးတွေပေါ့နော်။နောက်လာနောက်သားကလေးတွေကလည်းเนาะဓာတ်ရီကိုကြည်ပြီးတော့ဘဝမှာသင်ကန်းစာတွေယူวะမယ်။เนาะဘဝမှာเนาะဘလူတွေကြိုးစားရမယ်ဆိုတော့အာအင်းဒီရပါစေလို့မမီတို့ကဆုတောင်းရင်းနဲ့เนาะအဲ့တော့ The Noon Show ရေရှူရှူကနာမเนาะနောက်ဒီဘက်မှာဘာတွေလာမလဲဆိုတာကိုเนาะစောင့်မျှကြည့်ရှုပေးပါလို့ဖိတ်ခေါ်ရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်